အရှင်မြောင်တိုင်းစစ်ဌာနချုပ်တိုင်းမူဘိုဂျုံစိုးတင့်စာခါခါတက်မူဘုံမူချုပ်မျိုးမင်းထွေတိုင်းစစ်ဦးစီးချုပ်ဘုံမူချုပ်တန်းထင်စိုးတို့ကိုကိုကန့်တက်MNDA ကဖမ်းဆီးရမိရလို့သိရပါတယ်။ဒါပြင်အရာရှိစစ်တီနယ်မိသားစုလေးထောင်ကျော်ကိုကိုကန့်တက်MNDAC လက်နက်ချအញ្ញံခံခဲ့ရလို့စစ်ဖက်နယ်နေဆက်သူတွေစီကနေသိရပါတယ်။အရှင်မြောင်တိုင်းစစ်ဌာနချုပ်တိုင်းစစ်ဦးစီးချုပ်ဘုံမူချုပ်တန်
ာဖြစ်တယ်လို့စီရေးသတင်းရင်းမြစ်တွေကပြောပါရယ် MNDA ကိုကန့်တက်တွေကရမခတိုင်းကိုသိမ်းပိုက်ထားတယ်ဆိုပေမဲ့တချို့တက်တွေကမြို့ရဲမှာခွာစစ်ဆင်ရင်အပြန်အလှန်ပြစ်ခတ်မှုတွေလည်းရှိတယ်လို့ရမခနဲ့နှိဆက်သူတယောက်ကပြောပါရယ်အရှိမြောက်တိုင်းစစ်ထာတာချုပ်ကို MNDA တက်တွေကသိမ်းပိုက်ခဲ့ပြီးအရာရှိစစ်တီ4000လက်နက်ချအညံ့ခံခြင်းနဲ့ပတ်သက်ပြီးစစ်ကောင်စီကတော့ထုတ်ပြန်ကြေညာခြင်းမရှိပါဘူးရှင်။